အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်အားလုံးမင်္ဂလာပါအင်္ဂလန်လူဝေးစင်သင်းရဲ့နီးပြား Gareth Southgate ကဟိုတနေ့ကသူ့ရဲ့နောက်ဆုံးပနာမလူစင်းကနေ26ရောက်စင်းကိုထုတ်ပြန်ကြေညာလိုက်တယ်အဲ့လူစင်းမှာတော့ထုံးစံအတိုင်းသူ့စိတ်ကြိုက်ကစားမားတွေတဲ့ကသူ့ဘောကိုအမြဲတမ်းသစ္စာရှိတယ်သူကိုယ်တိုင်ကလည်းအမြဲတမ်းရွေးချယ်တဲ့ကစားမားတွေပါခဲ့သလိုတချို့နာမည်ကြီးကစားမားတွေပါသင့်ပါထိုက်တဲ့ကစားမားတွေတော်တော်များများကြံခဲ့တာပေါ့လေဆိုတော့အင်္ဂလန်ရဲ့26ရောက်လူစင်းကို Gareth Southgate ထုတ်ပြန်တဲ့အခါမှာပွဲကစားဝတ်ဒီယာစီမှာအရန်ကိုရုံးကန်နေရတဲ့ Harry Maguire လို့နောက်ခံလူမျိုးနောက်တစ်ချိန်လုံးတန်ရနေပြီးတော့မှကမ္ဘာဖလားကန်ကန်ဒီတပွဲလောက်မှပြန်ကစားဝင်ရတဲ့ Kelvin Phillips အပါဝင်တိုက်စစ်ပိုင်းမှာဆိုရင်လေတော်တော်များများအပြောင်းလဲတွေလုပ်ပြီးတော့ခေါ်ယူခဲ့တယ်ဆိုတော့လက်ရှိမှာ Gareth Southgate အသင်းမှာဝေဖန်ပြစ်တင်မှုတွေများစွာနဲ့သူဘယ်နောက်ခံလူတယောက်ပဲရွေးခဲ့ပြီးတော့ကွင်းလယ်မှာလည်းတော်တော်များများမျက်နှာသစ်အချို့ကိုရွေးခဲ့သလို James Maddison ကတော့ခြေစွမ်းပြတဲ့ကစားမတွေနဲ့ပထမဆုံးပါဝင်ခွင့်ရတဲ့သူဖြစ်ပါလေဆိုတော့အင်္ဂလန်က Southgate ခြံလိုက်ခဲ့တဲ့ကစားမတွေကိုကြည့်ရင်ကိုယ်တော်မှာဒင်းဟန်ဒါဆန်ဖြစ်တယ်ဒါပေမဲ့ Aaron Ramsey ရောတစ်ဖက်က Nick Pope ရော Jordan Pickford တို့၃ယောက်စလုံးကတကယ်ကိုအရေးသွေးရှိတဲ့ကိုယ်တော်တွေဖြစ်တော့ဒင်းဟန်ဒါဆန်အတွက်တော့တိတ်ပြဿနာမရှိဘူးသူကိုယ်တိုင်ကလည်း Forest မှာရုံးကန်နေရတော့အဲ့လောက်ကြီးဆိုးဝါးမဖြစ်ပေမဲ့ဒင်းဟန်ဒါဆန်ကတော့ဒါကြံခဲ့တဲ့ကစားသမားတွေတည်းမှာအရန်ကြီးတော့ controversial မဖြစ်သလိုလက်ခံလို့ရတဲ့အနေထားပြ Nick Pope ရောတစ်ဖက်က Ramsey ရော Pickford ရော၃ယောက်စလုံးကသူ့ထက်ပိုပြီးတော့တည်ငြိမ်တယ်လို့ပြောရသလို Pope နဲ့ Ramsey ကတော့ပိုကောင်းနေပြန်ဒါပေမဲ့ဒီပြတော့ဒါ Jordan Pickford ကိုနံပါတ်1ထားမဲ့သဘောပေါ့လေဒါပေမဲ့ခန်းစစ်မှာဒီ Harry Maguire ကိုရွေးခဲ့တယ်တစ်ချိန်တည်းမှာပဲ Eric Dier ကိုရွေးခဲ့တာထက် Tomori ကိုရွေးတင်တာပေါ့လေသူကအတွေ့အကြုံဦးစားပေးပြီးတော့လူငယ်တွေကိုတိတ်မရွေးသွားပဲနဲ့ Tomori ကိုရွေးတယ်အခုအင်္ဂလန်ရဲ့ခန်းစစ်ကိုကြည့်ရင် Maguire ရဲ့ John Stone ရဲ့ Van Wyk ရဲ့ Kona Kodi ရဲ့ Eric Dier ရဲ့၅ယောက်မှာ Van Wyk တယောက်ပဲလူငယ်ဂျွန်ဆုံးကလည်း28 28လောက်ရှိပြီဒါမကွိုင်းရလည်းအိုက်ပဝင်ကျင်နေတယ်မှာဘန်ဝိုက်တယောက်ပဲလူငယ်ဖြစ်လို့ဖွန်ရလည်းဒီနောက်ခံလူတွေမှာသူကအကောင်းဆုံးပဲဒါပေမဲ့အမှထမိုရီကတကယ်ကိုကောင်းတာတကယ်လည်းရည်သွေးရှိတယ်ဒါပေမဲ့ထမိုရီကိုရွေးချယ်ခဲ့တာတော့နည်းနည်းလေးတော့စိတ်ပြက်စရာဖြစ်သလိုထမိုရီအနေနဲ့ပါသင့်တာဗောလေ at least ပြခွန်နာဂိုဒီနေမှာပါသင့်တယ်သူက stone လည်းရှိတယ်ဗျဒါရလည်းရှိတယ်မကွိုင်းလည်းရှိရင်ကိုဒီကိုရွေးဖို့မလိုတော့ဘူးဒါပေမဲ့ကိုဒီနေရာမှာကျွန်တော်တို့ဆိုထမိုရီကိုရွေးတယ်ဒါပေမဲ့ထမိုရီကလည်း controversial ဖြစ်သွားတယ်နောက်တစ်ယောက်ကတော့ခံစစ်မှာပဲဂူဟီပေါ့လေဒီကတော့တိတ်ပြောစရာမလိုဘူးလေဂူဟီက Crystal Palace ရဲ့အသင်းကောင်းဆောင်ဖြစ်တခါလေးကစားခွင့်ရတဲ့ကစားမပေါ့လေဒါပေမဲ့ကျွန်တော်တို့အဲ့တယောက်ကတော့ပြဿနာမရှိဘူးထမိုရီကိုမရွေးတာတဲ့စာရင်ဂူဟီကိုမရွေးတာပြဿနာမရှိပေမဲ့ထမိုရီကပါသင့်တယ်ဒါပေမဲ့ဂူဟီကတော့နောက်တစ်ချိန်တော့ဖြစ်နိုင်ချေရှိတယ်ဒီနေရာမှာကွင်းလယ်မှာတော့ Jane Ward-Prowse ကိုသူထားခဲ့တာပေါ့လေ Jane Ward-Prowse ကိုကြော်ပြီးတော့ Connor Gallagher ရဲ့တစ်ဖက်က Jordan Henderson နဲ့ Calvin Phillips ရဲ့ပေါ့လေအဲ့ထက်မှာဆိုရင် Henderson ကလည်းကစားရတယ် Connor Gallagher လည်းမဆိုးဘူးဆိုပေမဲ့ Calvin Phillips ဆိုရင်ဒီရဒီမှာအခုဟိုတနေ့ကကစားတဲ့ City ဘွဲတပွဲပဲရှိတာဆိုတော့သူတစ်လျှောက်လုံးတန်ရနေတဲ့ရုံးကန်နေရတဲ့ချိန်မှာ Jane Ward-Prowse လိုကစားမမျိုးတခုတော့ရှိတာပေါ့လေ Southampton ကိုယ်တိုင်ကအောက်မှာရုံးကန်နေရတော့ဒါအချက်ကလည်း Ward-Prowse ကိုထားခဲ့ဖို့သူဆုံးဖြတ်ချက်ချခဲ့ပုံရတယ်ဒါကြောင့် Connor Gallagher ကိုရွေးတယ်ဒါမောင်းတို့ဘာလို့တခြားကစားသမားတွေကိုအပြစ်မပြောဘူးလေဒါယူရီတဲမှာ Connor Gallagher ရဲ့ Jordan Henderson ရဲ့တစ်ဖက်က Kelvin Phillips ရဲ့ပေါ့ Henderson ကြတော့ကျွန်တော်ကအတွေ့အကြုံအရယူရီတယ်လို့ထင်တယ်ဗျာ तू က controversial တော့မဖြစ်ဘူး तू ကအတွေ့အကြုံအရအဓိကကတော့လေ channel ပိုက်ရတော့မဟုတ် तू လည်းကစားရမှာလည်းမဟုတ်ဘူးကျွန်တော်အမြင်တော့ Jordan Henderson ကိုအတွေ့အကြုံနဲ့ तू ခေါ်သွားပြီးတော့ dressing room မှာအရေးပါတယ်ကစားမတယောက်ပေါ့လေဒါပေမဲ့ဒီနေရာမှာ Jane Ward-Prowse ကအဲ့နှစ်ယောက် Gallagher နဲ့ Phillips တွေကတယောက်ယောက်ပါသင့်တယ်နောက်တစ်ခုကတောင်ပံမှာ Jadon Sancho Jared Bowen နှစ်ယောက်ရှိတယ်တကယ်ဆိုရင် Jared Bowen ရော Jadon Sancho ရောနှစ်ယောက်စလုံးပါ Sancho ကတော့ဒီနေ့ရာသီ United မှာပြတ်သားနေတဲ့ခြေစွမ်းရသူသူမပါသင့်ဘူးသူကိုယ်တိုင်ကလည်း United မှာရုံးကန်နေရတဲ့ struggle ဖြစ်နေတဲ့ကိုယ်တကိုယ်ရဖို့မပြောနဲ့သူအရန်ရုံးကန်နေရတဲ့အတွက်ကြောင့်ကျွန်တော်ထင်တော့ Jadon Sancho သူမပါတာပဲမှန်တယ်လို့ပြောမယ်နီးပြဆုံးဖြတ်ချက်မှန်ကန်တယ်လို့ထင်ရပေမဲ့ Jared Bowen လည်းဒီတိုင်းပဲဗျမနေ့ကအရန်ကောင်းတယ်ဒါပေမဲ့ခတ်တာကသူအင်္ဂလန်လေဝေးစင်ရောက်သူဘာမှမလုပ်ပြနိုင်ဘူးဘာမှမလုပ်ပြနိုင်တဲ့အတွက်ကြောင့် Jared Bowen လည်းအဲ့လောက်ကြီးတော့မထူးဘူးကြာဆိုတော့ဒီနှစ်ယောက်ထားခဲ့တာတော့ကျွန်တော်ထင်တော့တိတ်ပြက်တနာမရှိဘူးဘာလို့ဆိုသူတို့ယူလိုက်တဲ့တောင်ပံထဲမှာ Grealish တယောက်ပဲနီးပြနည်းနည်း controversial ဖြစ်တယ်ဒါပေမဲ့ Grealish ကပြက်တနာက Grealish ကိုယ်တိုင်က popular အရန်ဖြစ်တဲ့ကစားမဖြစ်တဲ့အင်္ဂလန်လေဝေးစင်မှာကျွန်တော်တို့မြန်မာနိုင်ငံအားဆိုတော့သိချင်မှတီးမှာဒီမှာအရန် popular ဖြစ်တယ် popular ဖြစ်တော့ Grealish ကိုယ်တိုင်ကလည်းဒါ super set နေပဲကစားရမယ်ဆိုတော့သူကတီးတဲ့အတွက်ကြောင့် Grealish ကိုသူအဲ့လောက်ပြက်တနာမရှိဘူးဆိုတော့ Jack Grealish ကခုနကစားမတွေထပ်ပို့ပြီးတော့ပါဝင်သင့်တယ်လို့ကျွန်တော်မြင်တယ်ဗျဒီနေရာမှာတိုက်စစ်ပိုင်းမှာ Tammy Abraham နဲ့ Ivan Toney ပေါ့လေအင်္ဂလန်ကတကယ်ဆိုအဲ့နှစ်ယောက်စလုံးခေါ်သွားသင့်တယ်ထားပါတော့ Tammy Abraham ကတော့ Gareth Southgate ပြောတဲ့အချက်ကသူကတကယ်အရေးကြီးတဲ့အချိန်ကြာမှာဂိုးသွင်းစွမ်းရည်ပျောက်ဆုံးနေတဲ့အချက်က
သူဒီပြိုင်ပွဲကိုဝင်ဖို့ကန်ဆိုးသွားစေတယ်ဆိုပြီးသူဆိုခဲ့တယ်။ထာမီအေဗရန်ကလည်းဟုတ်တယ်ဒီနေ့ရသည်ဒီဘာလာရောက်ခါစားတစ်လျှောက်လုံးမှာသူခြေစွမ်းပြောင်းနေသလိုနောက်ပိုင်းမှာလည်းသူယုံကန်နေရတယ်။အဲ့ဒီအတွက်ကြောင့်အေဗရာဟံကိုထားတာမှန်ခဲ့ပေမဲ့ဒါအိုင်ဗန်ထိုနီကိုတော့ခေါ်သွားတဲ့နေ။ဆိုတော့ကာလန်ဝတ်စင်နဲ့ဂိမ်းနှစ်ယောက်ပဲရှိတဲ့တိုက်စစ်မှာရက်ရှ်ဖို့ကစားလို့ရတယ်ဆိုပေမဲ့အင်္ဂလန်မှာရက်ရှ်ဖို့ကစင်တာဖော်ဝါ့အဲ့လောက်မကောင်းဘူး။ဝင်းပဲကောင်းတယ်။ဆိုတော့ကျွန်တော်အနေနဲ့ပယ်နတီအဆုံးဖြတ်ကန်တဲ့အခါမှာလည်းအိုင်ဗန်ထိုနီကအကူရတဲ့အခြေအနေမျိုးမှာရှိတယ်။ဒါမဲ့အိုင်ဗန်ထိုနီကိုခေါ်တဲ့နေပြန်ကာလန်ဝတ်စင်လည်းမစိုးဘူးလို့ဆိုပေမဲ့ကျွန်တော်အမြင်တော့ကာလန်ဝတ်စင်တက်ဆိုင်အိုင်ဗန်ထိုနီဒါပေမဲ့အိုင်ဗန်ထိုနီကိုယ်တိုင်ကလောင်းကစားကိစ္စတွေနဲ့ပြဿနာတက်နေတော့ကာလန်ဝတ်စင်ကိုရွေးသွားတာပေါ့လေ။ဒါကတော့အင်္ဂလန်မှာရွေးချယ်မခံရတဲ့ကစားသမားတွေကပါတင့်တာဆိုလို့ Jane Ward-Prowse တယောက်လောက်တော့ရှိမယ် maybe Tony ရှိမယ်ပြီးရင် Tomori ရှိမယ်ဒီ၃ယောက်လောက်တော့ကျွန်တော်ထင်တယ်ဗျကျန်တဲ့သူတွေတော့မထင်ဘူးပိသက်တွေဘယ်လိုမြင်ကြလဲ Sancho ရဲ့ Ward-Prowse ရဲ့ Tomori ရဲ့ Abraham ရဲ့ Dane Henderson ရဲ့ Guhi ရဲ့ Ivan Tony နဲ့ Jared Bowen ဒီ၈ယောက်ထဲမှာလက်ရှိအင်္ဂလန်တင်းတဲ့ကတော့ဘယ်သူတွေပါတင့်လဲဒါကျွန်တော်တို့ခုနပြောပြသွားပြီ Tomori ရဲ့ Jane Ward-Prowse ရဲ့ဒါ Ivan Tony လို့ထင်ပါတယ်ဒါပိသက်တွေကိုယ့်ရဲ့မြင်လေးကိုကိုယ်မှမဝင်အောင်မချက်ပြကြပါအလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်